တော့အိမ်တက်ပြီးဘာလုပ်တင်တယ်လဲဆိုတာလေးတစ်ခုကတော့ကိုမမြင်ရတဲ့ကိုပတ်ဝန်းကျင်မှာရှိနေတဲ့လူသားတွေကိုတော့ကိုမြင်ရတယ်ကိုမမြင်ရတဲ့ကိုရဲ့ဒီမျက်စိအမြင်ထဲမှာပေါ်မလာတဲ့ဟုတ်လားတင်းတမန်ရှင်လောက်ဆိုရင်တော့ပေါ်ခြင်းပေါ်မှာကိုက3 dimension ပဲရှိတယ်လူတွေမြင်နိုင်တာကအဲ့လောက်ပဲရှိတယ်เนาะ dimension တွေများလာရင်တော့မြင်ကောင်းမြင်မှာအဲ့လိုမမြင်ရတဲ့တတဝါတွေကကိုအိမ်ပေါ်မှာလည်းရှိမယ်ကိုပတ်ဝန်းကျင်မှာလည်းရှိနေမယ်အဲ့ဒါတွေကိုကိုလုံးတဲ့ကုသိုလ်ကောင်းမှုတွေကိုခဏအပြည့်အဝအမြတ်ဝေဖို့လိုတယ်ပေါ့ဒါလူတွေကတော့ဖိတ်ပြီးတော့ကြွေးတယ်နတ်တွေကတော့မမြင်ရတော့မဖိတ်ဘူးမကြွေးဘူးဖြစ်လာတယ်အဲ့ကြတော့သူတို့လိုချင်တာဘာရောဆိုလို့ရှိရင်သူတို့ကိုအတိမတ်ပြုတယ်အတိမတ်ပြုပြီးတော့ဒီနေ့လုပ်တဲ့ကုသိုလ်ကောင်းမှုတွေနဲ့သူတို့ကိုသူတို့အတွက်ကုသိုလ်ကိုမျှပေးဝေတယ်ဆိုတော့အဲ့ဒီအလုပ်တစ်ခုလုပ်ဖို့လို့အဲ့ဒါတော့မြတ်စွာဘုရားကိုယ်တိုင်ကလုပ်ဖို့ညွှန်ကြားတယ်နော်ရှားတတ္ထဒေဝတာအတုံတာတံဒခိဏမာရိတိကိုပဝန်းကျင်မှာတဲ့ကိုမမြင်ရတဲ့တရားတွေနတ်တွေရှိနေတတ်တယ်အဲ့ဒီရှိနေတဲ့နတ်တွေကိုကိုလို့တဲ့ကုသိုလ်ကောင်းမှုကိုမြတ်ပေးဝေးလိုက်ပါအမြတ်ပေးဝေးလိုက်လို့ရှင်နတ်တွေကကိုကိုဆောင်လျှောက်တယ်ဘလို့ဆောင်လျှောက်တော့ဆိုမိခင်ကသာသမီကိုဆောင်လျှောက်တဲ့ကိုသူတို့စိတ်ထဲကဆောင်လျှောက်တယ်အဲ့လိုနတ်ရဲ့ဆောင်းရှောက်မှုခံရတဲ့ပုဂ္ဂိုလ်ဟာဒေဝတာနုကံပိတောပောတောတရာပတ္ထရာနိပတတိနတ်တည်းရဲ့ဆောင်းရှောက်မှုခံရတဲ့ပုဂ္ဂိုလ်ဟာဘယ်တော့ဖြစ်ဖြစ်အဆိုးမတွေ့ဘူးအကောင်းပဲတွေ့ရမယ်ဒီလိုပဲမြတ်စွာဘုရားဟောတာနော်ကောင်းကျိုးချမ်းသာမင်္ဂလာရဖို့ကတော့ကိုယ်ရဲ့မေချူစာအထောကိုယ်စိတ်ကိုဖြူစင်အောင်ထားခြင်းအကုသိုလ်ကိုရှောင်ရှားခြင်းကုသိုလ်ကောင်းကိုပြုလုပ်ခြင်းမေတ္တာဘာဝနာပွားခြင်းလို့ဆိုရစိတ်ဖြူစင်အောင်ထားခြင်းနဲ့ကုလသမယကုသိုလ်ကောင်းမှုတွေကိုနတ်တွေကိုအမြတ်တမ်းပေးဝေခြင်းဆိုရဒီအလုပ်ဟာလူဘဝအတွက်ကောင်းကျိုးချမ်းသာအများကြီးဖြစ်စေနိုင်တဲ့အလုပ်ဖြစ်တယ်ဆိုတာမှတ်သားနိုင်ပြီးမြတ်စွာဘုရားရဲ့အဆုံးအမနဲ့အညီကျင့်ကြံကြိုးကုပ်ပွားများအထောက်ပြီးနေထိုင်နိုင်ကြပါစေ